Okay, mingla wa khmyar chanarou chasi ko ape ni jare chasi chinyi ko re chasi che praitat twi a lung me mingla nya chan le ba lo be u so prama nok khon sat da lo ba re ya chanarou da di kade nya bo no chanarou chasi tin ne da AC Milan aten no ye pwae sin shi ni le bo no champion league da chanarou da duriya cho pwae sin a phit bo ya AC Milan aten ye ain kwe ko twa yauk pi do chasi tin ni ne shin pai ka sa ma phit par de so chan ni ne nen nen le bo no da ပြောရမယ်ဆိုတော့ကျွန်တော်ရဲ့ဒီအေးရလေးထဲမှာပဲဒီဗီဒီယိုလေးကိုလုတ်လိုက်တယ်ပေါ့နော်ဒါပရိသတ်တွေကိုကျွန်တော်နဲ့မလေးစားတာမဟုတ်ပါဘူးချန်နယ်နေရာလေးကအစင်မပြေလို့ပေါ့နော်ကျွန်တော်လည်းအစင်ပြေသလိုလေးတင်ဆက်ပေးနေရတာအားတော့နားပါတယ်ဆိုတော့โอเคကျွန်တော်အနေနဲ့လိုင်းနဲ့ထွက်ပြီးရင်တော့အကယ်၍အစင်ပြေခဲ့မယ်ဆိုတော့ကျွန်တော်လိုက်လေးလုတ်ပေးပါမယ်အခုကတော့ကျွန်တော်တို့ပွဲမစတ
ကတန်းပေါ့ဆိုတော့အားလုံးသိတဲ့အတိုင်းမှာပဲချန်ပီယံလိမှာချက်စီအသင်းနေနဲ့ဒီအုပ်စုမဲခွဲတုံးကတော့အဲချောင်းနေဆိုပြီးတော့ကျွန်တော်တို့တွေတွေးခဲ့ကြတာပေါ့နော်ဒါပေမဲ့ဒီဘောလုံးရဲ့ရသဆိုတာဒါပဲဗျကျွန်တော်မထင်ပါပဲနဲ့ရှုံးတယ်တေးကြအဲ့ဒီလိုမျိုးအနေထားဒါဇက်ဂရက်ကိုဆိုလို့ရှိရင်ကျွန်တော်တို့ကအဲရှင်းရှင်းပြောရရင်ဒါအဲကျွန်တော်ချက်စီဖန်10ယောက်မှာ9ယောက်ကနေ10ယောက်လောက်ထိကလုံးဝအေးစေးနိုင်မှာပါกว่าဆိုပြီးတော့တွေးထားတာပေါ့နော်ဒါပေမဲ့အဲစိတ်ကူးနဲ့လက်တွေကကျွန်တော်တို့တခြားစီပဲပေါ့နော်ဒါချက်စီတင်ခက်ခဲကိုရှင်းပြန်ခဲ့ရတယ်အာတကယ်ကိုဒီအုပ်စုတွင်းမှာခက်ခဲမယ်လို့ကျွန်တော်တို့သုံးသပ်ထားကြတဲ့အစ်စမီလန်ကိုကြတော့ကျွန်တော်တို့ကပထမကျောအိမ်ဝင်းမှာကန်တဲ့အချိန်မှာ 3-0 ဆိုတဲ့ကိုပြတ်နိုင်ပွဲတစ်ခုကိုဖော်ဆောင်နိုင်တယ်ဒါပဲပေါ့နော်ဒါဘောလုံးရဲ့ရတာလေးတွေပေါ့ဒါပေမဲ့တခုရှိတာကကျွန်တော်နီးပြအပြောင်းလဲတွေပါတယ်ဖြစ်သွားတယ်ပေါ့ဗျာဆိုတော့သမတ်ဒူခယ်အနေနဲ့သူ့ရဲ့ဒီခက်ခဲတဲ့ကာလလေးပေါ့နော်ယာစီစားမှာဒါအခုတော့သူလည်းထုတ်ပယ်သွားပြီဆိုတော့သူ့ကိုလည်းအများကြီးတော့ကျွန်တော်တို့တွေပြန်ပြီးတော့အာမပြောချင်တော့ဘူးပေါ့နော်ကောင်းတာလေးတွေပဲပြောချင်တယ်ပေါ့နော်အောင်မြင်ခဲ့တာလေးတွေကိုပဲပြောချင်တယ်ဒါပေမဲ့လက်ရှိကိုရီးယားဘော်ဒါလက်ထက်မှာချက်စီးဒီချင်းတိုလေးတွင်းမှာပဲအသွင်သစ်တစ်ခုကိုကျွန်တော်တို့တွေမြင်ရတဲ့နီးပြတယောက်လို့ကျွန်တော်တွေပြောလို့ရတယ်ဆိုတော့အစ်စီမီလန်နဲ့ပထမကျောတွေ့ခဲ့တဲ့အချိန်မှာတော့အဲ့ဒီလောက်ထိအောင်ဖြစ်လိမ့်မယ်လို့တော့ကျွန်တော်တို့မထင်တာဘူးရှင်းရှင်းပြောရရင်အဲ့ဒီနှစ်ပွဲစဉ်မှာချက်စီးဟာအရန်ကြီးကျွန်တော်တို့အော်စင်ပြေချုံးမွေစွာလွယ်လွယ်ကူကူမဟုတ်ဘူးဆိုပေမဲ့အရန်ကြီးလဲ struggle မဖြစ်ခဲ့တဲ့ပွဲစဉ်တစ်ပွဲလို့ပြောမှာဖြစ်တယ် comfortable ဖြစ်ဖြစ်ပဲအစီမလန်အသင်းကိုအနိုင်ယူသွားနိုင်တယ်လို့ကျွန်တော်တို့တွေသုံးသပ်လို့ရတာပေါ့နော်ဆိုတော့အဲ့ဒီပွဲစဉ်မှာအစီမလန်အသင်းနေတဲ့ Chelsea အသင်းကိုတကယ်တကယ်တိုက်စစ်ကလည်း Chelsea အသင်းခံစစ်အရန်ကြီးဘယ်လိုပြောမလဲဗျာအရန် stress တွေပြီးလောက်အောင် pressure ပေးနိုင်တာမျိုးတော့တိတ်မတွေးခဲ့ရဘူးလို့အစီမလန်အသင်းရဲ့ဒီနောက်တန်းပေါ့နော်အထူးသဖြင့်တော့ကျွန်တော်တို့ရဲ့ဒီ academy တို့အဟောင်းလေးဖြစ်တဲ့ဒီ Tomori တို့အနေနဲ့လည်း Chelsea ရဲ့တိုက်စစ်ကိုဟန်တာတဲ့နေရာမှာအများကြီးအချိုးရင်းချက်တွေရှိခဲ့တယ်ပေါ့ပွဲမစားခင်တုန်းကတော့ Tomori ကတော့ဒါ Chelsea ကိုအနိုင်သုံးမှတ်ရအောင်စားသွားမယ်ပါညာဆိုပြီးပြောထားတာပေါ့အခုလည်းဒီသူ့ရဲ့ interview မှာအဲ့ဒီနေ့ပွဲစဉ်က AC Milan အစ်စ်မဟုတ်ဘူးပေါ့နော်ဒီနေ့ညကစားမယ်ပွဲစဉ်မှာမှ AC Milan အစ်စ်ဖြစ်လိမ့်မယ်ပါညာဆိုပြီးကြွေးကြော်ထားတယ်ကြွေးကြော်ခြင်းမဲ့ဆိုလဲကြွေးကြော်ခြင်းစရာပါပဲကျွန်တော်ကြည့်လိုက်တဲ့အခါမှာပြည်တွင်းအစီမီလန်အသင်းရဲ့ဆွမ်းဆောင်ရည်ကိုကြည့်လိုက်မယ်ဆိုရင်တော့ဟိုးစရာထိတ်ဆုံးမှမဟုတ်ဘူးဆိုပေမဲ့မဆိုးလောက်ဗျသူရဲ့ဆွမ်းဆောင်ရည်နဲ့ပတ်သက်ပြီးတော့ကြည့်ရတဲ့အခါမှာအဆင်ပြေတယ်ဒါပေမဲ့ဒီချန်ပီယံလိမှာတော့သူလည်းချက်စီလိုဖြစ်နေတာပေါ့နော်တိတ်ပြီးတော့သူတို့မှန်းထားသလောက်ကြီးအဆင်ပြေမနေတဲ့အနေအထားမျိုးဖြစ်တယ်ဒါပေမဲ့ပြည်တွင်းမှာတော့ဒါဂျူမင်တက်ကိုလည်းတူးစီးနဲ့နိုင်ထားတဲ့အနေအထားမျိုးရှိတယ်ချက်စီကလည်းနိုင်ပွဲတွေဆက်နေတဲ့အခါမှာညီညပွဲစဉ်ကတော့တော်လေးကြည့်ကောင်းမဲ့ပွဲစဉ်တစ်ပွဲလို့ကျွန်တော်ထင်တယ်အဲနောက်ဆုံးကစားခဲ့တဲ့ဝူဘာနန်သင်းရဲ့ပွဲစဉ်မှာချက်စီသင်းရဲ့အဓိကစားသမားအများစုကလည်းအနာရထားတဲ့အနေအထားမျိုးတွေရှိရကြောင်း refresh တော့ဖြစ်နေလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဒါပေမဲ့တခုရှိတာက AC Milan အသင်းရဲ့အိမ်ဝင်ဖြစ်နေသလိုဂိုးပြက်လည်းရှုံးထားတာဖြစ်တဲ့အတွက် AC Milan အသင်းအနေနဲ့ Chelsea အသင်းကိုအကောင်ဆုံး aggressive ဖြစ်ဖြစ်နဲ့ပြန်လာလိမ့်မယ်လို့ကျွန်တော်ယူဆတယ်မမထန်ထန်မမကြောကြောနဲ့ Chelsea အသင်းကိုအဲ့ခံလိမ့်မယ်လို့ကျွန်တော်ထင်တယ်သူတို့တွေအတော်တော်လေးကြိုးစားမှာဖြစ်တဲ့ရဲ့ physically အရာ Chelsea အသင်းအနေနဲ့ strong ဖြစ်နေဖို့အတွက်အရေးကြီးတယ်လိုအပ်တဲ့ပွဲစဉ်တစ်ပွဲလို့ကျွန်တော်ကတော့ညင်းနေပေါ့နော်ညင်းနေ line ထွက်ပြီးမှပဲကျွန်တော်တို့တစ်ချက်ကြည့်ရမှာပေါ့ဒါပေမဲ့ AC Milan အသင်းကတော့သူ့ရဲ့အကောင်ဆုံးပုံစံတွေကိုပဲထုတ်လာမှာပဲ Chelsea လည်းသူ့ရဲ့အကောင်ဆုံးသားသမားတွေကိုထုတ်လာမယ်လို့ပဲကျွန်တော်ထင်ပါတယ်ဆိုတော့ပွဲစဉ်ကတော့ကျွန်တော်အများကြီးတော့ပြောနေစရာတော့မလိုဘူးပေါ့ဗျာဟိုကြီးကောင်းမဲ့ပွဲစဉ်တစ်ပွဲလို့ပဲသုံးသပ်လို့ရတယ်နှစ်သင်းလုံးအတွက်အမှတ်ဟိုနိုင်အဆင်ပြေမဲ့အနေအထားမျိုးရှိတယ်ပေါ့နော်အဲကြောင့်နှစ်သင်းလုံးကြိုးစားလိုက်မယ်အထူးသဖြင့် AC Milan အသင်းရဲ့ဒီ၃ဂိုးပြတ်ရှုံးနေတဲ့ပွဲစဉ်ကိုဘယ်လိုမျိုးပောက်ကွဲပြမလဲဆိုတော့ကျွန်တော်တို့အဓိကထားပြီးတော့သတိကြီးကြီးထားပြီးကြည့်သွားမှာเนาะချက်စီကတော့
နိုင်ဆုံးတော့သေးဓမ္မပေါ့ဗျာဒါအနိုင်ရရှိအောင်တော့ဆွတ်ဆောင်နိုင်မယ်ဆိုရင်တော့အတိုင်းထက်လုံအဒီလိုအနေထားမျိုးမှာရှိတယ်လို့ကျွန်တော်နေပြောလို့ရဒီဘွဲနိုင်လိုက်မယ်ဆိုရင်တော့ချန်ပီယံလိကတော်တော်လေးအခြေအနေကောင်းသွားမယ်အနေထားမျိုးမှာရှိပါတယ်ဆိုတော့အများကြီးတော့ဒေါက်ကီမဖုတ်တော့ပါဘူးပြောမယ်ဆိုရင်တော့အများကြီးထပ်ပြီးပြောအောင်ပါဗျာနော်ဆိုတော့ကျွန်တော်နေဒီဘူလေးကိုလောက်ပဲရန်သားလိုက်မယ်ညီကိုရဲ့အမြင်လေးတွေပေါ့ဒီနိုင်ပိုင်းလောက်လို့ပေါ့နော်နိုင်ပိုင်းဆိုတော့ဟိုတနိုင်တနိုင်တော့မဟုတ်ဘူးနည်းနည်းတော့လိုပါသေးတယ်ဆိုတော့အဲ့ဒီအချိန်မှာကိုယ့်ရဲ့ခံစားချက်လေးတွေပေါ့နော်ဒီဘွဲစင်နဲ့ပတ်သက်ပြီးတော့ရှိလို့ရှိရင်လည်းအောက်ကကွန်မန့်တွေကိုလာခဲ့ကြပါအောင်အားလုံးကိုပွဲပြီးတွေ့ကြတာပေါ့ see you next video ပါ